Hello Hello အားလုံးပဲမင်္ဂလာပါမိမိတို့အိမ်မှာတလိမ့်ဆန်လေးတွေတီလေးတွေမွေးထားတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဗီဒီယိုဖိုင်လေးကိုကြည့်သွားပြီးဖို့မြတ်တာရက်ခံပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကကျတော့မန်လေးမြို့မှာဆိုလို့ရှိရင်တီလေးတွေမွေးထားတဲ့အိမ်အထိအိမ်ရဝန်ဆောင်မှုပေါ့နော်ကျွန်တော်ကရေချိုးမွေးမြက်နားတန့်ခြေသက်လက်ညံဝန်ဆောင်မှုလုပ်ပေးတာဖြစ်ပါတယ်ဆိုတော့ဒါခဏနေရမြင်ခဲ့တဲ့လမ်းမှာရှုခင်းလေးတွေကကြတော့ကျွန်တော်တို့သွားနေတာပေါ့နော်ဟုံးစားပဲသွားနေတာပါသူကကြတော့15ရက်တစ်ချိန်ပုံမှန်ယူထားတာဖြစ်လို့15ရက်ပြည့်တာနဲ့သူ့ကိုကျွန်တော်တို့ရေသွားချိုးပေးရတာဖြစ်ပါတယ်သူအမွှေးကကြတော့အရင်ရှိရဲ့မြူစားထဲမှာမပါတဲ့အတွက်ကြောင့်အမွှေးဆိုလဲခဏခဏညှက်เสียမလိုဘူးပေါ့နော်အမွှေးတစ်ခါတော့ညှက်ထားပြီးပြီဆိုလို့ရှိရင်လည်းအကြာကြီးနေလို့ရပါတယ်အဲ့တော့သူ့ကို15ရက်ပြည့်တာနဲ့ကျွန်တော်တို့ကရေချိုးနားတန့်ခြေသက်လက်သက်ညှက်သွားလုပ်ပေးရတာဖြစ်ပါတယ်အဲ့တော့ရေစချိုးရတယ်ရေချိုးပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ရေကိုလည်းတေချာစနစ်တကျချိုးပေးရပါမယ်ရေချိုးပြီးပြီဆိုလို့ရှိရင်လည်းရှမ်ပူလည်းအပြည့်မသုံးမနဲ့အကျဲပေါ့နော်ရေနဲ့ပဲရောပြီးမှသုံးပေးရတာဖြစ်ပါတယ်အပြည့်ဘာလို့မသုံးတာလဲဆိုလို့ရှိရင်အပြည့်သုံးတယ်ဆိုလို့ရှိရင်အပြည့်ကကြတော့ကလေးတွေရေပြားနှုတ်လို့ရှမ်ပူတွေမပြောင်းမှုဆိုလို့ရှိရင်အရေပြားနာလေးဖြစ်တဲ့ရားနာလေးပေါက်တာဖြစ်တဲ့အတွက်ကြောင့်မှဒါကတော့ကျွန်တော်တို့အားလုံးပြီးစီးသွားပါပြီခေါ်ယူအားပေးတဲ့အတွက်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ